ဒီပြဝေဟာစီးပွားရေးလုပ်ငန်းတွေအတွက်ပတ်ပေါင်းစုံမနေထောက်ကူဖြစ်ဖို့လည်ရည်ရွယ်ထားကြပါတယ်။ We have many clients. We are very interested in this country. It is why we come here to hold the exhibition. Because some of our clients allow our exhibitor, the ex. Tomorrow, Anine, Piawari, Pialara, Satoni Shigabi. A young Vietnam, Bangladesh, Nanganuma, Piata Gabime, Akuro, Mimanang, address season up, Pipari. Leshi Mimabi, Anine, Jinino, and the Dodo Mamia, Sengu Zamu, Kania Biro. တနည်းထက်တနည်းပြပွဲလာလုံးသူတွေလည်းများလာကြကျမတို့အနေနဲ့အခုလိုစီစဉ်ဆောင်ရွက်တာဖြစ်ပါတယ်လေးရကြပြုလုပ်မဲ့ဒီပြပွဲမှာမြန်မာပြည်ရင်းကုမ္ပဏီတွေပါဝင်တရုတ်အိန္ဒိယအီတလီဂျပန်မလေးရှားယူကေထိုင်းဗီယက်နမ်စတဲ့နိုင်ငံပေါင်း15နိုင်ငံကအစစ်အမှန်စမှုကွန်ပျူတာစီတွေကိုပြသသွားမှာလည်းဖြစ်ပါတယ်စီးပွားရေးလုပ်ငန်းတွေယင်းနှိမ့်ညွန့်တဲ့တွေတဖြည်းဖြည်းများပြားလာနေတဲ့မြန်မာပ
ကဥမျိုးတန်မှာဒီလိုပွဲမျိုးရုပ်ချင်းအပြင်တိုင်းပြည်အတွက်ကဝင်ဝေထိုက်လျောက်ရစေတဲ့လုပ်ငန်းမျိုးဖြစ်တဲ့ကြောင့်အင်္ဂါတော့ဒီပွဲမျိုးတွေကိုရှေ့လျှောက်ပို့ပူပြီးတော့ဗောနော်ကိုတိုက်ပြည်မှာပို့ပြီးတိုးတက်ပြီးလှုပ်လာစေခြင်းနဲ့ကုန်သွယ်မှုပိုင်းမှာလည်းကုန်သွယ်တွေအနေနဲ့ဟလာထုတ်လုပ်မှုနဲ့အဓိကပဲ manufacturing မှာစက်ပစ္စည်းတွေ manufacturing အတွက်ကနည်းပညာပိုင်းတွေစက်ပစ္စည်းတွေပို့ပြီးတော့ဗောနားလဲပြီးတော့တုံးတက်လာတဲ့ထုတ်လုပ်တက်လာတဲ့အတွက်ကြောင့်ဒီလိုဟာမျိုးဒီပွဲမျိုးတွေဟာတိုက်ပြည်တွေတကယ်လိုအပ်တဲ့ပွဲတွေပဲလို့အင်္ဂါနဲ့ပြောခြင်း